Hello အားလုံးပဲမင်္ဂလာပါကျွန်တော် YouTube channel လေးပြန်နေကြိုဆိုလိုက်ပါရစေ Okay ကျွန်တော်တို့ video တွေမတင်ပြတာလည်းကြာပြီပေါ့နော်ကျွန်တော်ဒီနေ့ video လေးမှာတော့ဒီ Tron လို့ခေါ်တဲ့ကျွန်တော်တို့ TRX investment website ဖြစ်တဲ့အပြင်ကျွန်တော်တို့ mining လုပ်လို့ရတဲ့ website တွေနဲ့ပတ်သက်ပြီးကျွန်တော်ပြပြချင်ပါတယ် Okay အဲ့တော့ထုံးစံတိုင်းပဲကျွန်တော်တို့ account စဖွင့်ဖို့အတွက်ကျွန်တော်ရဲ့ description မှာကျွန်တော်တို့ account ဖွင့်ရအောင်ကျွန်တော်နှိပ်လိုက်တာနဲ့အခုလိုမျိုးပေါ်လာတယ်ပေါ်လာချိန်ကျရင်မိတ်ဆွေများကဒီမှာကိုယ့်ရဲ့account number 6လုံးနဲ့16လုံးတွင်ထည့်လို့ရပါတော့အင်္ဂလိပ် number နဲ့ပြီးတော့ passport လေးကျွန်တော်ပေးမယ်ပြီးရင် area code နေရာမှာကျွန်တော်တို့ mobile phone number +95နဲ့စတဲ့ phone number တွေတစ်ခုပေးမယ်ပေါ့နော်ပြီးရင်ကျွန်တော် email ထည့်မယ်အားလုံးထည့်ပြီးသွားဆိုတော့ကျွန်တော် register လေးကျွန်တော်နှိပ်လိုက်ရမှာပဲဗျအဲ့လိုနှိပ်ပြီးဆိုတော့ကျွန်တော်တို့ရဲ့ home page ကိုရောက်သွားမှာပေါ့နော်ရောက်ချင်းပဲကျွန်တော်တို့9000 TRX ဒီ main total balance ကိုထည့်ပေးရတယ်ပေါ့နော်TRX တွေအမျိုးမျိုးရှိသည့်အလျောက်ပေါ့နော်ကျွန်တော်တို့ဒီအခုလို9000 TRX ပေးတာကတော့နည်းနည်းပို့ပြီးတော့ကောင်းတယ်လို့ပြောလို့ရတယ်လက်ရှိမှာဆိုရင်ဒီ website ကထွက်တာလည်းသိမကြသေးတော့ကျွန်တော်တို့အချိန်ရှိတုန်းလေးကျွန်တော် try နာစေခြင်းနဲ့အခုလိုအကောက်ပွင့်ပြီးသွားပြီဆိုတော့လည်းအရင်ဆုံးကျွန်တော်ဘာလုပ်ရလဲဆိုတော့ deposit လုပ်ရတယ်ပေါ့ဒီမှာဆိုရင်ကျွန်တော်က56 TRX deposit လုပ်ထားတာပေါ့နော် deposit လုပ်ထားတဲ့အတွက်ကြောင့်ကျွန်တော်ရဲ့လက်ရှိ balance က9056 TRX ဖြစ်နေပေါ့အဲ့တော့deposit ဘယ်လိုလုပ်ကြမလဲအားလေးကိုကြည့်ကြမယ် Okay deposit လုပ်ဖို့အတွက်ဆိုရင်ဒီမှာကျွန်တော် deposit ဆိုတာလေးရှိရအဲ့လေးကိုနှိပ်မယ်ပြီးရင်ကျွန်တော်နှစ်မျိုးနှစ်ဆရှိရပါတော့ကျွန်တော်ပြောခဲ့သလိုမျိုးဒီ transfer to basic account တွေကိုကျွန်တော်တို့ထည့်တာကြတော့ကျွန်တော်တို့ဒီနေ့ဥမာပေါ့နော်မနက်9နာရီမှာကျွန်တော်တို့ deposit လုပ်တယ်ဆိုရင်မနက်9နာရီကျရင်ကျွန်တော်တို့ income ရမယ်ပေါ့နော်အဲ့ income ကိုကျွန်တော်တို့ဒီမှာဒီ income ဆိုတဲ့ button လေးမှာကျွန်တော်တွားယူလို့ရတယ်ဒါကကြတော့ basic account တွေကို deposit လုပ်တာပေါ့နောက်တစ်ခုကကြတော့ကျွန်တော်တို့ promotion account တွေကိုကျွန်တော် deposit လုပ်တာဒီ account တွေကို deposit လုပ်လိုက်ပြီဆိုရင်ကျွန်တော်တို့ကဒီမှာ invest ရှိတယ်အဲ invest မှာ flexible investment ပေါ့နော်ဒီ flexible investment ဒီမှာတွားပြီးတော့ယင်းနှိမ့်နှံလို့ရတာဥပမာကျွန်တော်တို့ဒီမှာ3 days ရှိမယ်ကျွန်တော်တို့50 days ရှိမယ်48 days ရှိမယ်67 days ရှိမယ်ပေါ့နော်စသဖြင့်ဒီ plan တွေမှာမိတ်ဆွေများကတွားပြီးတော့ invest လုပ်လို့ရတာပေါ့ဒီ plan တွေမှာ invest လုပ်ချင်တော့ခုနပြောရဲကျွန်တော်တို့ဒီ promotion account ထဲမှာကျွန်တော်တို့ deposit လုပ်မှာပါခုလောဆိုတော့ကျွန်တော်က basic account တွေကို deposit လုပ်ပြမယ်အဲ့တော့ဒီ transfer to basic account လေးကိုကျွန်တော်နှိပ်လိုက်မယ် Okay နှိပ်ပြီးသွားပြီဆိုတော့လည်းအမျိုးမျိုးရှိတယ်ပေါ့နော်မိတ်ဆွေများအဆင်ပြေတဲ့ဟာတွေမျိုးမျိုးရှိတယ်အမှန်မှာကျွန်တော်တို့ TRX လေးကိုကျွန်တော်ရွေးလိုက်မယ် choose လုပ်မယ်ဒါဆိုရင်မိတ်ဆွေများဒီ address လေးကို copy ကူးလိုက်ကူးသွားပြီဆိုတော့ Binance ကဖြစ်ဖြစ် Trust Wallet ကဖြစ်ဖြစ်ပေါ့နော်ကျွန်တော်တို့တွေ deposit လမ်းလုပ်မယ်လုပ်သွားပြီဆိုတော့လည်းအောက်မှာ submit successfully ကိုကျွန်တော်နှိပ်လိုက်အောင်ပါပဲနှိပ်လိုက်ပြီဆိုတော့လည်းကျွန်တော်လိုမျိုး home page မှာဝင်သွားပါလိမ့်မယ် Okay အဲ့လိုဝင်သွားပြီဆိုတော့လည်းခုနကျွန်တော်ပြောခဲ့တဲ့ဒီ income လေးကိုကျွန်တော်နှိပ်မယ်နှိပ်ဖို့ရတယ်အခုတော့မပေါ်သေးဘူးပေါ့နော်နောက်တစ်နေ့ကျွန်တော်ရောက်လာပြီဆိုတော့လည်းဒီမှာ income လေးဘယ်လောက်ဆိုပြီးတော့ရလိမ့်မယ်အဲ့ဒါကိုကျွန်တော်တို့ daily နေ့စဉ်ဝင်လို့ရပါပြီဗျဒါလေးကတော့ deposit နဲ့ပတ်သက်ပြီးပြပြတာပေါ့နော် deposit မှာဆိုရင်လည်းသူကကျွန်တော်တို့ပြောတာပေါ့ကျွန်တော်တို့အကောင့်ဆက်ဆက်ဖွင့်ခြင်းကျွန်တော်တို့9000တရားကြီးကျွန်တော်တို့ရရှိရတယ်ကျွန်တော်တို့ရဲ့အကောင့် activate ဖြစ်ဖို့အတွက်ဆိုရင်ကျွန်တော်တို့က minimum 10 TRX စပြီး deposit လုပ်ကြရပါတော့ deposit လုပ်မှသာလည်းကျွန်တော်တို့ရဲ့အကောင့်က activate ဖြစ်မယ်ပြီးရင်အနည်းဆုံးထုတ်လို့ရတဲ့ပမာဏကတော့ကျွန်တော် withdrawal of 5 TRX ပေါ့နော်5 TRX ပြည့်တာနဲ့ကျွန်တော်တို့တွေထုတ်လို့ရပါတယ်ဗျ deposit လည်းပြီးသွားပြီဆိုတော့နောက်တစ်ခုပြောပြချင်တာကတော့ကျွန်တော် share ပါဒီမှာ share ဆိုတာလေးရှိရဗျOkay share ရတော့မျိုးစုများကိုယ့်ရဲ့ friends တွေ Facebook friends တွေပြီး Telegram friends တွေကိုဒီ copy link လေးပေါ့နော် copy link လေးကျွန်တော်တို့ကူးလိုက်ကူး voice ဆိုတာနဲ့ sharing လုပ်လို့ရတာပေါ့လုပ်လို့ရပြီဆိုတော့ねမျိုးစုများရဲ့ friends တွေကလည်းကျွန်တော်တို့ဒီ account မှာ register လုပ်မယ် invest လုပ်မယ်ဆိုရင်မျိုးစုများလည်းကျွန်တော်တို့အကျိုးမြတ်အနေနဲ့ပြန်ရမယ်ပေါ့နော်ဒီလိုသဘောမျိုးပါ Okay ကျွန်တော်တို့တွေနောက်တစ်နေ့ပေါ့နော်နောက်တစ်နေ့ရောက်သွားတဲ့အချိန်မှာတော့ခုနကျွန်တော်ပြောခဲ့တဲ့ဒီ income လေးကျွန်တော်နှိပ်ကြည့်လိုက်တဲ့အချိန်မှာ Okay လက်ရှိဒီမှာ 5.04 ဆိုပြီးတော့ TRX လေးကျွန်တော်တို့ daily income ရတာပေါ့ဒါဆိုရင်ကျွန်တော်တို့က receipt လေးသွားနှိပ်ယူမယ် Okay ဒါဆိုရင်ကျွန်တော်ရရှိသွားပြီခုန56နဲ့ကျွန်တော်တို့5 TRX ပေါင်းတော့61ဖြစ်သွားပြီပေါ့နော်ဒါလေးကတော့ daily income ကျွန်တော်တို့ခုန income တက်မှာပုံမှန်ရမှာ Okay ရပြီဆိုတော့လည်းကျွန်တော် withdraw ထုတ်ပြပါမယ်ဗျအဲ့တော့ကျွန်တော်တို့ withdraw လေးကိုကျွန်တော်တို့ကြည့်လိုက်မယ် withdraw လေးကိုနှိပ်မယ်ဒါဆိုရင်ကျွန်တော်တို့ withdraw ရေးပဲ balance မှာကျွန်တော်တို့ 5 TRX ကျွန်တော်တို့ထုတ်လို့ရရပါတော့။ပြီးရင် daily withdraw ကကျွန်တော်တို့1ပြထားတယ်
တစ်ချိန်ထုတ်လို့ရတယ်ပြီးတော့ allow withdrawal မှာလည်း yes လို့ပြရတဲ့အတွက်ကြောင့်ကျွန်တော်ထုတ်လို့ရပါတယ် okay အဲ့တော့ကျွန်တော်တို့ amount နေရာမှာကျွန်တော်တို့ထုတ်ချင်တဲ့ 5.04 တော့ရေးလိုက်မယ်ရေးပြီးရင်အောက်မှာကျွန်တော်တို့ choose withdrawal အကောက်ကိုကျွန်တော်နှိပ်လိုက်မှာပေါ့နော် okay နှိပ်လိုက်ပြီဆိုတော့လည်းအမှာ add digital currency wallet ဆိုပြီးတော့ကျွန်တော်ပေါ်လာတာလေးကျွန်တော်နှိပ်မယ်နှိပ်ပြီးရင်ဒီ wallet address နေရာမှာကျွန်တော်တို့ Binance က address ကိုကျွန်တော်တို့လာထည့်လိုက်မယ်ပေါ့နော် okay Binance ကိုကျွန်တော်သွားပြီးတော့ကျွန်တော်တို့ spot wallet မှာ deposit လုပ်မှာပေါ့ deposit လုပ်ဖို့ဆိုတော့လည်း okay ဒီလက်ရှိ address လေးကိုကျွန်တော်တို့ copy ကူးလိုက်မယ် copy ကူးဖို့ဆိုတော့လည်းကျွန်တော်တို့ website ထဲမှာပြန်ထည့်လိုက်မယ်ဗျပြီးသွားရင်တော့အောက်မှာကျွန်တော်တို့ set payment password ပေါ့နော် password ကိုမိတ်ဆွေများကိုကြိုက်တဲ့ကဏ္ဍ6လုံးလောက်ပေါ့နော်6လုံးလောက်2ချောင်းလောက်6လုံးပထမတစ်ချိန်ဒုတိယတစ်ချိန်ရိုက်ပြီးသွားပြီဆိုတော့လည်း continue လေးကျွန်တော်နှိပ်လိုက်မှာပဲဗျဒါဆိုရင်ကျွန်တော်တို့ခုနနေရာကိုပြန်ရောက်သွားလိမ့်မယ်ရောက်သွားပြီဆိုတော့လည်းခုနလိုမျိုးပေါ့နောက်တစ်ချိန် amount 5.04 ကျွန်တော်တို့ရိုက်ထည့်မယ်ပြီးရင် choose withdrawal ကောက်ကိုရွေးလိုက်မယ်ပြီးရင် digital currency wallet ကိုကျွန်တော်နှိပ်လိုက်တာနဲ့ကျွန်တော်တို့ထည့်ခဲ့တဲ့ wallet လေးကျွန်တော်ဝင်သွားပါပြီokay ပြီးသွားပြီဆိုတော့အောက်မှာကျွန်တော်တို့ပေးခဲ့တဲ့ password ပေါ့နော် password လေးရှိရဲအဲ့ဒါလေးကျွန်တော် password လေးရိုက်လိုက်မယ်ရိုက်ပြီးပြီဆိုတော့လည်းကျွန်တော်တို့ withdrawal ကိုနှိပ်လိုက်ပဲဗျokay နှိပ်လိုက်ပြီဆိုတော့လည်းလက်ရှိဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ pending အနေနဲ့ပဲရှိနေတယ်ပေါ့နော် okay သိမကြောက်ဘူးကျွန်တော်တို့3မိနစ်လောက်ဝန်းကျင်လောက်စောက်ဖို့အချိန်မှာတော့ Binance ကနေကျွန်တော်တို့ deposit successful ဖြစ်တယ်ဆိုတဲ့အကြောင်းကိုမေးပို့လာပါတယ် okay ဒါလေးကတော့တုံးနေနိုင်မယ်ကျွန်တော် withdraw success ဖြစ်တဲ့ proof လေးပြတာပါအဲ့တော့မရှိများလဲဒီ website လေးထဲမှာကျွန်တော်တို့ချိန်ရအောင်လေးပေါ့နော် trainer စီခြင်းနဲ့ကျွန်တော်အကောင့်ဖွင့်မယ်ဆိုရင်လည်းကျွန်တော် video description မှာ link လေးချပေးထားပါတယ်ဗျအဲ့တော့ဒီလက်တလုံးမှာဆိုရင်ကျွန်တော်တို့ Tron website တွေကတကယ်စိတ်ချရတဲ့အနေအထားတစ်ခုဖြစ်ပြီးတော့ပေါ့နော်တက်တန်းအဖြစ်လဲကျွန်တော်တို့ကြာတော့ကျွန်တော်တွေ့ရတယ်အဲ့တော့ trainer ကြပါလို့ကျွန်တော်အကြံပြုချင်ပါတယ်အဲ့တော့နားမလည်တာရှိခဲ့ရင်လည်းကျွန်တော် video comment မှာဝင်ရောက်မေးခဲ့နိုင်ပါတယ်ဗျဒါအပြင်ကျွန်တော်ရဲ့ Telegram channel ကိုလည်း join ခဲ့ပါအောင်လို့ပြောကြရင်လည်းပဲကျွန်တော်ရဲ့ video လေးကိုဒီမှာပဲဆုံးသက်လိုက်ပါရနော်